ဆင်းရဲသူနဲ့ချမ်းသာသူလောကလူသားတွေရဲ့သတ်မှတ်ချက်နဲ့ပညာရှိသူတော်ကောင်းတို့ရဲ့သတ်မှတ်ချက်ကွဲပြားခြားနားတယ်ဆိုတာသတိထားကြလောကလူသားတွေကပစ္စည်းဥစ္စာမပြည့်စုံတဲ့ပုဂ္ဂိုလ်ဆင်းရဲရဲ့လောကင်စားတော့ရတဲ့ပုဂ္ဂိုလ်တွေကိုဆင်းရဲသူလို့သတ်မှတ်တယ်ပစ္စည်းဥစ္စာပြည့်ပြည့်စုံစုံနဲ့ချမ်းသာသာနေနိုင်စားနိုင်တဲ့ပုဂ္ဂိုလ်တွေကိုချမ်းသာသူလို့ဒီလိုသတ်မှတ်တယ်လောကရဲ့သတ်မှတ်ချက်နဲ့မြတ်ဗုဒ္ဓရဲ့သတ်မှတ်ချက်တို့ဟာကွဲပြားခြားနားတယ်မြတ်ဗုဒ္ဓရဲ့သတ်မှတ်ချက်ဟာတကယ်ပညာရှိသူတော်ကောင်းတွေရဲ့သတ်မှတ်ချက်ဖြစ်တယ်အဲ့ဒီနှမျိုးကိုသတိထားကြရမှာဖြစ်တယ်ဆင်းရဲသူလို့လောကအများစုကယူဆထားကြတာပစ္စည်းဥစ္စာမပြည့်မစုံစာဝတ်နေရေးခက်ခဲသူဥစ္စာဒနာဆင်းရဲမွဲတေသူတွေကိုဆင်းရဲသူလို့ဆင်းရဲသူဆင်းရဲသားအဖြစ်အများကလည်းယူဆကြတယ်ဆင်းရဲသူကိုယ်တိုင်ကလည်းတို့ကဆင်းရဲသားလို့လက်ခံယုံကြည်ထားကြတယ်အဲ့ဒီပုဂ္ဂိုလ်တွေဟာတကယ်ဆင်းရဲသားပစ္စည်းဥစ္စာဆင်းရဲတာဟာတကယ်ဆင်းရဲမှုလားလို့ဆိုတာကိုသိရှိနားလည်မယ်ဆိုလို့ရှိရင်ဘဝထဲမှာမိမိတို့ရဲ့ဥစ္စာဒနာမပြည့်စုံမှုနဲ့ပတ်သက်ပြီးတော့စိတ်ပြည့်ငြင်းငွေ့ခြင်းရှိကြမှာမဟုတ်ဘူးပစ္စည်းဥစ္စာမပြည့်စုံတဲ့ပုဂ္ဂိုလ်တွေကမိမိတို့ကိုယ်တိုင်ကိုဆင်းရဲသူလို့ဆင်းရဲတာအဖြစ်သတ်မှတ်ပြီးတော့မိမိရဲ့ပစ္စည်းဥစ္စာကြွယ်ဝချမ်းသာတဲ့လူတွေကိုချမ်းသာသူလို့ဆိုပြီးချမ်းသာတဲ့ပုဂ္ဂိုလ်ကိုအားကြလို့မိမိကိုယ်တိုင်ချမ်းသာခြင်းများတယ်ဆိုတဲ့အတွေ့အခေါ်လေးနဲ့ကြိုးပမ်းကြတခါပစ္စည်းဥစ္စာပြည့်စုံချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေကလည်းမိမိတို့လိုပစ္စည်းဥစ္စာကြွယ်ဝချမ်းသာခြင်းမရှိတဲ့ပုဂ္ဂိုလ်တွေကိုဆင်းရဲသူဆင်းရဲသားအဖြစ်သတ်မှတ်ကြတယ်အဲ့ဒီသတ်မှတ်ချက်တွေဟာအရေးပါတဲ့သတ်မှတ်ချက်ဟုတ်ကလားဆိုတာစဉ်းစားမိတဲ့ပုဂ္ဂိုလ်အလွန်နည်းတယ်ပေါ့မစဉ်းစားမိကြဘူးပစ္စည်းဥစ္စာမရှိလို့ဆင်းရဲတာပစ္စည်းဥစ္စာရှိလို့ချမ်းသာတာတခဏဆင်းရဲခြင်းနဲ့တခဏချမ်းသာခြင်းအပေါ်ယံဆင်းရဲခြင်းနဲ့အပေါ်ယံချမ်းသာခြင်းများတာဖြစ်တယ်လို့ရှိလျားတဲ့ဘဝခရီးကိုရှောက်လန်းသွားလာကြတဲ့အခါမှာပစ္စည်းဥစ္စာဆင်းရဲယုံနဲ့ဆင်းရဲတယ်လို့ခေါ်ဆိုကြမယ်ဆိုရင်အရေးမပါတဲ့အရာမရှိသူဆင်းရဲတာကိုပဲတကယ်ဆင်းရဲမှုကြီးလုပ်ပြီးတော့စိတ်ဒုက္ခရောက်နေကြပစ္စည်းဥစ္စာချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေကလည်းပစ္စည်းဥစ္စာကြွယ်ဝချမ်းသာမှုဆိုတဲ့အရေးမပါတဲ့ဥစ္စာဒနာကိုပဲအဓိကကြီးထားပြီးတော့ငါချမ်းသာတယ်ဆိုတဲ့စိတ်ဓာတ်တွေဝင်လာတတ်တယ်ဆင်းရဲသူကလည်းဆင်းရဲခြင်းရဲ့မာနချမ်းသာသူကလည်းချမ်းသာမှုရဲ့မာနကိုယ်စီနဲ့ဘဝခရီးကိုဖြတ်သန်းနေကြတာတကယ်ချမ်းသာမှုတကယ်ဆင်းရဲမှုကအရေးပါတဲ့ဆင်းရဲမှုလားတကယ်ချမ်းသာတာကတော့အရေးပါတဲ့ချမ်းသာမှုလားလို့ဘုရားမြတ်စွာတရားဓမ္မတွေကိုတည်တည်ချာချာလေ့လာဆန်းစစ်ကြည့်တဲ့အခါမှာဥစ္စာဒနာဆင်းရဲခြင်းဟာအရေးပါတဲ့ဆင်းရဲခြင်းမဟုတ်ဘူးအလွန်အရေးကြီးတာတော့မဟုတ်ဘူးသို့သောဥစ္စာဒနာကြွယ်ဝချမ်းသာတာမကောင်းဘူးလားဆိုရင်ကောင်းပါဥစ္စာဒနာကြွယ်ဝချမ်းသာသည့်အတွက်
မိမိဘဝမှာတက်တက်တာတာနေထိုင်နိုင်တယ်လူရှိရသုံးနိုင်တယ်ဆွဲနိုင်တယ်ဝယ်နိုင်ချမ်းနိုင်တယ်ဘဝမှာတက်တက်တာတာဖြတ်သန်းနိုင်တယ်ဆိုတဲ့အကျိုးကျေးဇူးတွေကိုရလူအတိုင်းတိုင်းမှာလည်းပဲချမ်းသာသူဆိုပြီးတော့မျက်နှာပန်းလှအဲ့ဒီလိုဘက်ကကြည့်မယ်ဆိုလို့ရှိရင်ချမ်းသာကြွယ်ဝမှုကလည်းကောင်းပါဆင်းရဲတယ်ဆိုတဲ့ပုဂ္ဂိုလ်တွေအနေနဲ့လူကတော့သူများလို့မသုံးနိုင်ဘူးဥစ္စာရဏမကြွယ်ဝဘူးစင်စင်ရဲလုတ်ကင်ပြီးတော့စားတနေ့လုံးမှတနေ့စားရတယ်ဆိုပြီးစိတ်ထကြပြီးတော့ဒီဘဝကြီးကလွတ်မြောက်ဖို့ဆိုတာမျိုးအတွက်ထိအောင်စိတ်ဖိစီးမှုတွေများစွာနဲ့စိတ်ယောဂရလောက်အောင်ခံစားနေကြရတာလည်းပဲတကယ်တော့မစင်စားမိလို့သာဖြစ်ပါအေးလောကမှာဥစ္စာဒနာဆင်းရဲခြင်းနဲ့အသိဉာဏ်ဆင်းရဲခြင်းဒီနှစ်ခုနိုင်ရှင်ပြီးတော့ကြည့်ရဥစ္စာဒနာဆင်းရဲခြင်းနဲ့တကယ်သူတော်ကောင်းဥစ္စာဆင်းရဲခြင်းလောကီဥစ္စာယရဏဆင်းရဲခြင်းကတစ်မျိုးသူတော်ကောင်းအတိသူတော်ကောင်းဥစ္စာယရဏဆင်းရဲခြင်းအဲ့ဒီနှမျိုးထဲမှာလောကီဥစ္စာယရဏဆင်းရဲခြင်းဟာမကောင်းတာတော့မှန်တယ်သို့တော့အရေးကြီးတဲ့ဆင်းရဲခြင်းတော့မဟုတ်ဘူးအရေးကြီးတဲ့ဆင်းရဲခြင်းမဟုတ်သည့်အတွက်ကြောင့်ဥစ္စာရဏဆင်းရဲမွဲတေတဲ့ပုဂ္ဂိုလ်တွေဟာစိတ်ဓာတ်ကြစရာမဟုတ်ဘူးထပ်ပေါက်တစ်ခုရှိနေတယ်ဥစ္စာရဏဘယ်လိုပဲဆင်းရဲခြင်းဆင်းရဲပါစေဒုတွေဟာသူတော်ကောင်းဥစ္စာလို့ခေါ်တဲ့တတ္ထသီလစာတဲ့ကုသိုလ်တရားတွေမဆင်းရဲဖို့အရေးကြီးတယ်တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အတိညာမဆင်းရဲအောင်လုပ်ရပစ္စည်းဥစ္စာဆင်းရဲခြင်းဆင်းရဲပါစေအတိညာမဆင်းရဲစေနဲ့လောကမှာအတိညာဆင်းရဲသွားပြီတတ္တသီလစတဲ့သူတော်ကောင်းဥစ္စာတွေရှားပါပြီးတော့နေပြီဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဟာဘလောက်ချမ်းသာတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်မကြခင်ပဲဆင်းရဲဒုက္ခနဲ့ကြုံရတဲ့ပုဂ္ဂိုလ်မျိုးဖြစ်တယ်သူရဲ့ချမ်းသာကြွယ်ဝမှုမှာအပေါ်ယံအပယိကတခဏမြတာဖြစ်ပြီးမကြခင်ဆင်းရဲဒုက္ခနဲ့ရင်ဆိုင်ရမယ့်ပုဂ္ဂိုလ်မျိုးသားလည်းဖြစ်တယ်ဥစ္စာရဏစိချမ်းသာကြွယ်ဝမှုဟာဘဝတန်တရားမှာအာကိုးလောက်တဲ့ချမ်းသာမှုမဟုတ်ဘူးဆင်းရဲတာလည်းပဲဥစ္စာရဏမရှိလို့ဆင်းရဲတာလည်းတန်တရားဘဝမှာစိတ်ပြက်လောက်အောင်စိတ်ဓာတ်ကြစရာကောင်းလောက်အောင်ဆင်းရဲမှုမဟုတ်ဘူးတန်တရားမှာစိတ်ဓာတ်ကြလောက်အောင်ဆင်းရဲမှုကတော့အသိပညာဆင်းရဲမှုစိတ်ကောင်းနှလုံးကောင်းဆင်းရဲမှုဘောဓုတဆင်းရဲမှုသူတော်ကောင်းဥစ္စာဆင်းရဲမှုကသာတကယ်ကိုစိုးထိတ်เสียကောင်းတဲ့ဆင်းရဲမှုဖြစ်တယ်ဘဝတန်တရားမှာတဖြည်းဖြည်းနှိမ့်ချပြီးတော့တက်လမ်းမရှိတော့အောင်ဘဝဆင်းရဲဒုက္ခတွေနဲ့ရင်ဆိုင်ရနိုင်တယ်ပေါ့ဒါကြောင့်မို့ဒီနေရာမှာပစ္စည်းတဏဆင်းရဲခြင်းဆင်းရဲပါစေအတိညာမဆင်းရဲပါစေနဲ့သူတော်ကောင်းဥစ္စာတွေမဆင်းရဲပါစေနဲ့စေရနာသရတရားတွေမဆင်းရဲပါစေနဲ့စိတ်ကောင်းနှလုံးကောင်းတွေမဆင်းရဲပါစေနဲ့လို့ကိုယ့်ကိုပစ္စည်းဥစ္စာဆင်းရဲတာဟာစိတ်ညစ်เสียမဟုတ်ဘဲနဲ့အသိပညာဆင်းရဲတာမှစိတ်ညစ်เสียစေရနာစိတ်ကောင်းနှလုံးကောင်းဆင်းရဲတာမှစိတ်ညစ်เสียဒါကမှလူ့ဘဝတန်ဖိုးနှိမ့်ကြတဲ့အနေအထားမျိုးတစ်ခုရောက်ရှိသွားနိုင်တဲ့အရာဖြစ်တယ်လို့အဲ့ဒီအသိဉာဏ်ကိုရှေးဥစွာရရှိဖို့လိုတယ်ပေါ့မြတ်စွာဘုရားကိုယ်တိုင်ကဟောထားတာရှိတယ်နော်ပစ္စည်းဥစ္စာမပြည့်စုံခြင်းနေပါစေတဲ့ယတ္တတတ္ထာတထာဂတိအဆလာသုပ္ပတိထိတာမြတ်စွာဘုရားပေါ်မှာကြံ့ခိုင်တဲ့ခိုင်မြဲတဲ့တုံ့လုံချင်းကင်းတဲ့ယုံကြည်ချက်ရှိတယ်ယတ္တတတ္တတထာဂတိအဆလာသုပ္ပတိထိတာ
သီလင်္စယတကလျာဏကိုချင်းသီလနဲ့ပတ်သက်တာလည်းပဲပြည့်စုံတယ်တံဃေပတာတော်ယတ္တိတန်ဃာမှာကြီးညိုတယ်တန်ဃာအပေါ်မှာတုံ့လုံချင်းကင်းတဲ့တရားတရားနဲ့ပြည့်စုံတယ်တရားဓမ္မနဲ့ပတ်သက်ပြီးတော့လည်းပဲမှန်ကန်တဲ့အမြင်အခိုင်အမာရှိတယ်ယတ္တတတ္တတထာဂတိအသလသုပ္ပဋိဋ္ဌိတာသီလင်္စယတကလျာဏကိုကျင့်သီလရှိတယ်ဟောဆိုလိုတာကတော့သူတော်ကောင်းဥစ္စာတွေရှိနေတဲ့ပုဂ္ဂိုလ်ဟာပညာရှိသူတော်ကောင်းတွေရဲ့အမြင်မှာဆင်းရဲသူလို့မခေါ်ဘူးအထလိတ်တော်တိတံအာဟုအမောကံတတ္တစီဝိတံအဲ့ဒီပုဂ္ဂိုလ်မျိုးဟာဆင်းရဲသူမဟုတ်ဘူးလောကလူသားတွေရဲ့အလယ်မှာတော့ဆင်းရဲသူလို့သတ်မှတ်ပေမဲ့လို့ပညာရှိအတိုင်းဝိုင်းမြတ်စွာဘုရားရဲ့အဆုံးအမတရားမှာတော့အဲ့ဒီလိုတရားတရားလည်းရှိတယ်ကိုကျင့်သီလလည်းရှိတယ်ဓမ္မအမြင်လည်းရှိတယ်အဲ့ဒီပုဂ္ဂိုလ်မျိုးဟာဆင်းရဲသူမဟုတ်ဘူးလို့သူတို့ဆိုတာအဲ့တော့အမြင်နှမျိုးရှိတယ်လောကလူသားတွေကဓနငွေကြေးမပြည့်စုံတဲ့ပုဂ္ဂိုလ်မျိုးကိုဆင်းရဲသူလို့သတ်မှတ်တယ်ပညာရှိသူတော်ကောင်းတွေကတတ္ထသီလစတဲ့သူတော်ကောင်းဥစ္စာတွေမရှိတဲ့ပုဂ္ဂိုလ်ကိုမှအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်ကိုမှဆင်းရဲသူလို့သတ်မှတ်တယ်ဆိုအဲ့ဒီနှစ်ခုဟာဘယ်သူကအရေးပါလောကလူသားတွေသတ်မှတ်တာကအရေးကြီးသလားပညာရှိသူတော်ကောင်းတွေရဲ့သတ်မှတ်ချက်ကအရေးကြီးသလားဆိုရင်ပညာရှိသူတော်ကောင်းတွေရဲ့သတ်မှတ်ချက်ကသာအရေးပါတာဖြစ်တယ်ဒါကြောင့်မို့ဆင်းရဲသူနဲ့ချမ်းသာသူဆိုတဲ့ဗမာစကားဩဟာရအရာတို့တွေဟာဓနငွေချေးမပြည့်စုံလို့ဆင်းရဲသူလို့အခေါ်ခံရပေမဲ့လို့သူတော်ကောင်းဥစ္စာတွေနဲ့ပြည့်စုံနေလို့ရှိရင်တို့တွေဟာချမ်းသာသူပဲဖြစ်တယ်လို့ဒီလိုဆိုရမှာဖြစ်တယ်ဓနငွေချေးပြည့်စုံလို့ချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်တွေအနေနဲ့ကလည်းပဲတို့တွေဟာဥစ္စာဒနာကြွယ်ဝချမ်းသာလို့ချမ်းသာသူလို့ဆိုတော်လည်းပဲတို့မှာတတ္ထသီလစတဲ့သူတော်ကောင်းဥစ္စာတွေရှားပါးနေရင်တို့ဟာဆင်းရဲသူပဲဖြစ်မှာပဲအဲ့ဒါလို့အမြင်မှန်တစ်ခုရရှိလာတယ်ဘဝဆိုတာမှန်ကန်တဲ့အမြင်ပေါ်မှာအခြေခံမှုလိုအပ်တယ်ရသော်ဘုရားရဲ့အဆုံးအမတရားတော်မှာကိုလျှောက်လန်းတဲ့လမ်းကြောင်းဟာအရေးကြီးဆုံးကတော့တမ္မာဒိဋ္ဌိဆိုတဲ့အမှန်မြင်မှုဟာအမတ္တမအရေးကြီးတယ်အဲ့ဒီလိုမြင်ခြင်းဟာအမှန်မြင်ခြင်းပဲဖြစ်တယ်အဲ့ဒီအမှန်မြင်ခြင်းကိုအခြေခံမှတကယ်စစ်မှန်တဲ့ချမ်းသာဒုက္ခကိုရမှာတကယ်စစ်မှန်တဲ့ဆင်းရဲဒုက္ခကလွတ်မြောက်မှာဖြစ်တယ်အဲ့ဒါလို့မဟုတ်ရင်အပေါ်ယံရွှေမုံကျဲအထဲကနောက်ချေးခံဆိုလို့အပေါ်ယံချမ်းသာမှုလေးနဲ့ပဲလူတွေဟာဘဝခရီးတစ်ခုဖြတ်တန်းနေကြသည့်အတွက်ကြောင့်မကြခင်မဲ့ဆင်းရဲဒုက္ခနဲ့ကြုံကြဒီလိုဆိုလို့ပေါ့နော်အေးဒါကြောင့်မို့သူတော်ကောင်းဥစ္စာဆိုတာတွေကိုယ်တဏ္ဍာမှာရှိအောင်ကြိုးစားအထောက်ဖို့လိုအပ်တယ်ပေါ့ဆင်းရဲတဲ့ဓနငွေကြေးမပြည့်စုံလို့ဆင်းရဲတဲ့ပုဂ္ဂိုလ်တွေကစိတ်အားငယ်เสียမလိုဘူးတို့မှာတရားချမ်းသာတယ်သီလချမ်းသာတယ်ဟိရိဥတ္တပဆိုတဲ့မကောင်းမှုဒုစရိုက်တွေကိုရှက်တာကြောက်တာသုတ္တဆိုတဲ့ဓမ္မအတိတွေစာကားဆိုတဲ့ဒုစမ်းနိုင်သမျှလူမှုတမ်းမှုစွန့်ကြဲမှုဆိုတဲ့ကုသိုလ်တွေပညာလို့ဆိုတဲ့အသိဉာဏ်တွေတို့မှမဆင်းရဲဘူးလို့ဆိုလို့ရှိရင်ကိုယ့်ကိုယ်ချမ်းသာတဲ့ပုဂ္ဂိုလ်အဖြစ်ဂုဏ်ယူဝင်ကြွားလို့ရပါတယ်ဘုရားရှင်စတဲ့သူတော်ကောင်းတို့ရဲ့အမြင်မှာတို့ဟာဆင်းရဲသူမဟုတ်ဘူးလို့ဒီလိုမိမိကိုယ်အမှန်ကန်သိဖို့တို့ချမ်းသာတဲ့ပုဂ္ဂိုလ်တွေကလည်းတို့ပစ္စည်းဥစ္စာဘလောက်ပဲချမ်းသာနေတရသီလစတဲ့သူတော်ကောင်းဥစ္စာတွေကင်းမဲ့နေမယ်ဆိုရင်တို့ဟာဆင်းရဲသူဖြစ်တယ်ဆိုတာအမှန်သိဖို့လိုအပ်တယ်
အကယ်၍အမှန်မသိလို့ရှိရင်ကိုယ့်ကိုချမ်းသာတယ်လို့ထင်ပြီးတော့ချမ်းသာဒုက္ခရှိတယ်လို့ထင်ပြီးတော့အသိဉာဏ်ရှားပါခြင်းအသိဉာဏ်ဆင်းရဲခြင်းတရားဆင်းရဲခြင်းသီလဆင်းရဲခြင်းဆိုတဲ့တကယ်အရေးကြီးတဲ့အရေးချင်းတွေဆင်းရဲနေသည့်အတွက်ကြောင့်ဒီပုဂ္ဂိုလ်ဟာတကယ်ကိုတန်တရားထဲမှာဆင်းရဲဒုက္ခရောက်နိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်လို့သူတို့ဆိုတာပေါ့ဟုတ်ပြီဘုရားမြတ်စွာရဲ့အဆုံးအမကိုနာယူမှတ်သားကြတဲ့သူတော်စင်သူတော်ကောင်းတွေမြတ်စွာဘုရားရဲ့ဆင်းရဲသူနဲ့ချမ်းသာသူသတ်မှတ်ချက်ကဘာလဲဆိုတာသိဖို့လိုအပ်တယ်ပေါ့ငွေကြေးရဏဆင်းရဲခြင်းဆင်းရဲပါစေအသိဉာဏ်မဆင်းရဲပါစေနဲ့သူတော်ကောင်းဥစ္စာတွေမဆင်းရဲပါစေနဲ့ငွေကြေးရဏချမ်းသာခြင်းချမ်းသာပါစေတဏ္ဍာစတဲ့သူတော်ကောင်းဥစ္စာတွေဆင်းရဲနေဆင်းရဲတာအဖွားကလွတ်မှာမဟုတ်ဘူးဆိုတဲ့အသိတွေသိပြီးတော့အရေးကြီးဆုံးကတော့ကိုယ့်သူတော်ကောင်းဥစ္စာခုနှစ်ဖြာနဲ့ဖြစ်တင်မှုအမှန်တမ်းအရေးကြီးပါတယ်ဥစ္စာဆိုတာဟာဥစ္စာဓနဆိုတာဟာလောကမှာချမ်းသာဒုက္ခကိုပေးနိုင်တဲ့အရာပဲဖြစ်တယ်ဥစ္စာဒနာကြွယ်ဝချမ်းသာတဲ့ပုဂ္ဂိုလ်တွေဟာဥစ္စာဒနာရရှိထားတဲ့ပုဂ္ဂိုလ်တွေဟာထိုဥစ္စာဒနာကိုအသုံးပြုပြီးတော့ချမ်းသာဒုက္ခရကြတယ်ဆင်းရဲဒုက္ခကိုအကာအကွယ်လုပ်နိုင်ကြသို့သောငွေကြေးဒနာဆိုတဲ့လောကလူတွေပြောကြတဲ့ဥစ္စာဒနာကဘယ်လိုဆင်းရဲဒုက္ခကိုကာကွယ်နိုင်တော့ဆိုရင်ဒီဘဝမှာငတ်မွတ်ခြင်းပေးဆိုတဲ့ဆင်းရဲဒုက္ခကိုကာကွယ်နိုင်တယ်ပေမေပမလောက်ကင်စားရတဲ့ဆင်းရဲဒုက္ခဆိုတာကာကွယ်နိုင်တယ်ရေမင်းမင်းခိုးသူမချစ်မနစ်တဲ့မွေကံသားဆိုသမီးဆိုတဲ့ရန်သူမျိုးတွေနဲ့တွေ့တဲ့အခါမှာလည်းပဲကာကွယ်နိုင်တယ်ဘဝမှာချမ်းချမ်းသာသာတဘဝတာဖြတ်သန်းနိုင်တယ်ဆိုတဲ့အကျိုးကျေးဇူးဥစ္စာပေးတာဖြစ်တယ်သို့တော့တဘဝကုံဆုံးလို့မျက်စိနှလုံးမှိတ်လိုက်တာနဲ့တပြိုင်တည်းဒီအခွင့်အရေးတွေဟာအလုံးဆုံးရှုံးသွားပြီဘလောက်ပဲဥစ္စာရဏကျွယ်ဝချမ်းသာဘလောက်ပဲယာဓုဂုံသိမ်းစည်းစိမ်ဥစ္စာတွေကြီးလူတယောက်ဟာမျက်စိနှလုံးမှုတ်ပြီးတော့အသက်ဆုံးသွားတာနဲ့တပြိုင်နက်ပိုင်ဆိုင်မှုတွေလုံးဝသူ့မှာမရှိတော့တာဖြစ်တယ်အဲ့တော့အတိုင်းတာတစ်ခုရတာလည်းသူ့ရဲ့ပိုင်ဆိုင်မှုဟာရှိတယ်ပိုင်ဆိုင်မှုဟာကန့်သတ်ဟာဒီဘဝမှာပဲနောက်ဘဝထီအောင်ဒီဘဝမှာတောင်မျက်စိလေးနှလုံးမှာမှိတ်ခင်လေးနေပဲဒီကြားထဲမှာလည်းပဲဒီပိုင်ဆိုင်မှုတွေဟာပျက်စီးသွားနိုင်သေးတယ်အဲ့ဒီသဘောတရားတွေကိုဆင်ញင်စဉ်းစားပြီးတော့အလေးနဲ့ထားတတ်ဖို့လိုအပ်တယ်အဲ့ဒါလို့အလေးနဲ့မထားတတ်ဘူးဆိုလို့ရှိရင်ဥစ္စာဒနာလောကီဥစ္စာတွေပေါ်မှာပဲလူဟာတတွဲတာတမက်မောနဲ့နေရင်ကနေပြီဥစ္စာမန်ဒနမန်နေတက်ပြီးထိုဒနမန်ဥစ္စာမန်နေရဲ့အကျိုးဆက်အနေအချင်းအောက်တန်းကျသွားတဲ့ဘဝမျိုးကြီးမကြခင်ပဲရောက်ရှိသွားနိုင်တယ်လို့သူတို့ဆိုတယ်ပေါ့နော်ဒါကြောင့်မို့မြတ်စွာဘုရားရဲ့အဆုံးအမကိုနာခံမှတ်သားကြတဲ့ဘုရားဘာသာဝင်သူတော်စင်တွေအားလုံးဟာဒီအသည့်ကိုသိထားဖို့လိုအပ်တယ်ပေါ့ဒီအသည့်ကိုသိထားပြီးတော့မိမိတို့တဏ္ဍာမှာဒီဘဝအသုံးကျတဲ့ပစ္စည်းဥစ္စာတွေကြွယ်ဝချမ်းသာဖို့ရာအတွက်လည်းကြိုးစားရှာဖွေကြရမှာဖြစ်တယ်မရှာရဘူးလို့ဟောတာမဟုတ်ဘူးတစ်ခုနဲ့တစ်ခုနှိုင်းရှင်လိုက်တဲ့အခါမှာအရေးပါတာနဲ့မပါတာနော်အရေးကြီးတာနဲ့မကြီးတာခွဲခြားပြခြင်းမျှတာဖြစ်တယ်ဒီဘဝပစ္စည်းဥစ္စာမရှာရဘူးလို့ဆိုတာမဟုတ်ဘူးမြတ်စွာဘုရားသခင်ကိုရောမြတ်ကိုယ်တိုင်ကလူဖြစ်လာလို့ရှိရင်ပစ္စည်းဥစ္စာရှာကြံတတ်တဲ့မျက်စိမရသေးတဲ့စိစိမ်ဥစ္စာကိုရအောင်ရှားပြီးသားစိစိမ်ဥစ္စာတွေတိုးပွားအောင်စီးပွားရေးမျက်စိအမြင်ရှိရမယ်ဒုတိယကသူတော်ကောင်းဥစ္စာနဲ့ပတ်သက်ပြီးရနိုင်တဲ့အသိဉာဏ်ရှိရမယ်လို့စီးပွားရေးအမြင်
ကိုချင်းတရားအမြင်ဒီအမြင်နှစ်ရပ်ရှိမှသာလဲဘဝဟာပြည့်စုံတဲ့ဘဝဖြစ်တယ်လို့အန္တသုတ်တံမှာဟောထားတာအမြဲတမ်းတတိချက်ထားဖို့လိုအပ်တယ်သို့သောလောကီဥစ္စာနဲ့လောကုတ္တရာဥစ္စာဒီနှစ်ခုနှိုင်းယှဉ်လိုက်ရင်တော့အင်တမကွာခြားသွားတာတွေ့ရဘယ်လိုကွာခြားတော့လောကီဥစ္စာယရနာကဒီဘဝတခဏအတွက်သာဖြစ်ပြီးသူတော်ကောင်းဥစ္စာယရနာတွေပိုင်ဆိုင်လိုက်ပြီဆိုရင်တဘဝစာမဟုတ်ဘူးဘဝတန်တရားမှာရှင်ဒီသမျှကာလပတ်လုံးဆိုပါစို့ရှေးခေတ်ကဆိုရင်ဧကပုပ္ပံယစိတ်တဝါနာပန်းလေးတစ်ပွင့်လှူလိုက်တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းတတ္တိကြောင့်60ကဘာအပေမလားဘူးဆိုတာရှိတယ်အဲ့ဒီ60ကဘာပါလုံးချမ်းသာဒုက္ခရနေတာဟာပန်းလေးတစ်ပွင့်လှူခဲ့တဲ့ကုသိုလ်ကောင်းမှုရဲ့စွမ်းပဲလို့သူတို့ဆိုတယ်ဒါကြောင့်မို့ကုသိုလ်ကောင်းမှုရဲ့သူတော်ကောင်းဥစ္စာတို့ရဲ့အစွမ်းတတ္တိဟာအမှန်တမ်းကြီးမားတယ်ပေါ့တဘဝဇာတာချမ်းသာတာမဟုတ်ဘဲနဲ့တန်တရားတစ်သလုံးချမ်းသာပြီးတော့နောက်ဆုံးအချိန်လေးမှာဒီကုသိုလ်နဲ့ပဲနိဗ္ဗာန်ကိုမျက်မှောက်ပြုတယ်အေးမြတ်စွာဘုရားကနိတိကန္တသုံးမှာလည်းပဲဟောထားတာရှိတယ်ဒီလှုပ်ထားတဲ့ကုသိုလ်ကောင်းမှုဒါနသီလဘာဝနာလို့ဆိုတဲ့ကုသိုလ်ကောင်းမှုလူစည်းစိမ်ကိုလည်းပဲဒီကုသိုလ်ကပေးတာနတ်စည်းစိမ်ကိုလည်းဒီကုသိုလ်ကပေးတာဗြဟ္မစည်းစိမ်ဗြဟ္မချမ်းသာကိုလည်းပဲဒီကုသိုလ်မျိုးတွေကပေးတာနောက်ဆုံးမှာနိဗ္ဗာန်ချမ်းသာဆိုတာကိုလည်းပဲဒီကုသိုလ်ကပဲပေးတာလို့ဆိုပြီးတော့မြတ်စွာဘုရားတကယ်အရေးပါတဲ့ဥစ္စာတနာကြွယ်ဝချမ်းသာရေးကိုတတိပေးနှိုးဆော်ခဲ့တာဖြစ်တယ်ပေါ့ဘုရားဘာသာဝင်သူတော်စင်တွေမြတ်စွာဘုရားကိုကိုးကွယ်တယ်ဆိုတာဟာအခုလိုမှန်ကန်တဲ့အတိမှန်ကန်တဲ့အမြင်တွေရဖို့ကိုးကွယ်ကြတာဖြစ်တယ်။ကောင်းပြီသူတော်ကောင်းတွေရဲ့ဥစ္စာယတနာဆိုတာဒုတဏ္ဍာမှာရှိမရှိလူတိုင်းဟာသိရှိဖို့လိုအပ်တယ်။မရှိသေးရင်ရှိအောင်လုပ်နိုင်တယ်ပေါ့။ပင်ပန်းပန်းနဲ့စီးပွားဥစ္စာရှာတယ်လို့ရှာရတာမဟုတ်ဘဲနဲ့သူတော်ကောင်းဥစ္စာပစ္စည်းဥစ္စာရှာတာတဲ့ပို့ပြီးတော့လွယ်ကူကူရနိုင်တယ်တန်မိုးခြင်းကြတော့အမှန်တမ်းကွာခြားတယ်တန်မိုးခြင်းကဘယ်လောက်ထိကွာခြားတော့ဆိုရင်လမ်းခင်းနဲ့ကြောက်နဲ့စိန်တပွင့်ကွာခြားတယ်လို့ကွာခြားတယ်လမ်းခင်းနဲ့ကြောက်တွေဟာတောင်ပုံရာပုံဝယ်ပြီးတော့တောင်ပုံရာပုံစုထားတော့လည်းပဲစိန်လေးတပွင့်ရဲ့တန်မိုးကိုမမိကြဘူးပရမညာလေးတစ်လုံးရဲ့တပွင့်ရဲ့တန်မိုးကိုမမိဘူးအဲ့ဒါမျိုးလိုပဲလောကီဥစ္စာစည်းစိမ်နေလောကီဓနတွေဟာတောင်ပုံရာပုံများခြင်းများပါစေသူတော်ကောင်းဥစ္စာတစ်ခုရဲ့တန်ဖိုးကိုမှီမှာမဟုတ်ပါဘူးကောင်းပြီသူတော်ကောင်းဥစ္စာဆိုတာဘာတွေလဲလို့ဆိုရင်တတ္ထာဒနံသီလဒနံဟိရိဥတ္တပိယံဒနံသုဒ္ဓဒနေသသာဂောသပညာဝေတတ္တမံဒနံလို့မြတ်စွာဘုရားကသူတော်ဥစ္စာ9ဖြာမှာဟောကြားဆုံးမထားခဲ့တဲ့ပစ္စည်းဥစ္စာသူတော်ကောင်းတို့ရဲ့ဥစ္စာမျိုးမိမိတဏ္ဍာမှာရရှိပြီဆိုရင်ဆင်းရဲသူအဖြစ်ကလည်းလွတ်မြောက်ဆင်းရဲသူအဖြစ်ဆင်းရဲမွဲတေမှုကလည်းလွတ်မြောက်သွားနိုင်တယ်ဒဏငွေကြေးရှိုံနဲ့လောကလူတွေကတော့ဆင်းရဲမွဲတေကလွတ်မြောက်တယ်လို့ဆိုကြတော့လည်းပဲမကြခင်ဆင်းရဲတဲ့ဆင်းရဲမှုနဲ့ကြုံရလို့မကြခင်ပဲတန်တရားထဲမှာဆင်းရဲသူအဖြစ်တပတ်လှည့်သွားနိုင်တယ်ပေါ့အေးတကယ်သူတော်ကောင်းဥစ္စာတွေကြွယ်ဝလာတဲ့ပုဂ္ဂိုလ်ကြတကယ်ကိုဆင်းရဲဒုက္ခဝေးပြီးတော့သာဝရချမ်းသာတဲ့ပုဂ္ဂိုလ်မျိုးဖြစ်လာနိုင်တယ်ဟုတ်ပြီတတ္ထာမြတ်စွာဘုရားကိုယ်တိုင်ကလောကမှာလူသားရဲ့အကောင်းဆုံးဥစ္စာဘာလဲလို့အာလဝကပိနုကြီးရဲ့မိဂုံးကိုဖြေတဲ့အခါမှာတတ္ထိထဝိတံပုရိတတ္တသစ္ထံလောကမှာလူသားတွေရဲ့အကောင်းဆုံးသောဥစ္စာဟာတရားသာလင်ဖြစ်တယ်လို့ဘုရားကစိန်လို့လည်းမဖြေခဲ့ဘူးပရမညာလို့လည်းမဖြေခဲ့ဘူးကြောင်းမြဲယရနာတွေ
ဒီကနေ့ခေတ်လူတွေရှားကြမ်းနေကြတဲ့ရွှေငွေဥစ္စာယရနာတွေကိုလူတွေရဲ့အကောင်းဆုံးပစ္စည်းအဖြစ်ဟောခဲ့တာမရှိပါဘူးအဲ့ဒါကိုဘုရားကိုမျက်နှိုးယုံကြည်ကြတဲ့သူတော်စင်တွေဟာတည်တည်ချာချာဆွဲဆွဲမြဲမြဲမှတ်ထားပြီးတော့ငါမှာတရားဆိုတဲ့အရေးချင်းတစ်ခုဟာတန်မိုးကြီးမားတဲ့ဗရမ ्या ယရနာလို့တန်မိုးကြီးတဲ့ဥစ္စာယရနာဖြစ်တယ်ဆိုတာကိုဆွဲဆွဲမြဲမြဲမှတ်ထားဖို့လိုအပ်တယ်။ကောင်းပြီအဲ့ဒီတတ္ထာဆိုတာကိုငါပိုင်ဆိုင်ရဲ့လားကိုယ့်ကိုကြည့်ရဗရမ ्या ယရနာကိုပိုင်ဆိုင်မှုဆိုတာငွေကြေးတနမြောင်များစွာပေးရမယ်။ပေးမှအကြီးကောင်းတဲ့တန်မိုးကြီးမားတဲ့ဗရမ ्या ယရနာကိုရတရားကိုပိုင်ဆိုင်မှုကြတော့အဲ့ဒါလောက်ပေးเสียမလိုဘူးမြတ်စွာဘုရားရဲ့အဆုံးအမအတိုင်းမြတ်ဗုဒ္ဓရဲ့အသိဉာဏ်ကိုယုံကြည်လက်ခံလိုက်တာနဲ့တပြိုင်နက်တရားဟာဆိုတဲ့ယရနာကိုပိုင်ဆိုင်သွားမှာပဲဖြစ်တယ်ပေါ့မြတ်စွာဘုရားကိုယုံကြည်တယ်လို့ဆိုတာမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်တာဖြစ်တယ်တတ္တဟတိတထာဂတသဘောဓိမြတ်စွာဘုရားရဲ့ဘောဓိဆိုတဲ့တပ္ပညုတဉာဏ်တော်ကြီးကိုယုံကြည်မှုကိုတရားလို့ဒီလိုမြတ်စွာဘုရားကိုယ်တိုင်ကအဓိပ္ပာယ်ဖွင့်ဆိုတာဖြစ်တယ်။အေးမြန်မာနိုင်ငံမှာပြောရဆိုရှိတယ်ကံကံဤအကျိုးကိုယုံကြည်တာတရား။ယရဏသုံးပါးရဲ့ဂုဏ်ကိုယုံကြည်တာတရားလို့လည်းဒီလိုပြောတယ်။သို့တော့အရင်ကံကိုကြည့်လိုက်မယ်ဆိုရင်အားလုံးဟာမြတ်စွာဘုရားရဲ့အသိဉာဏ်ကိုယုံကြည်မှုပေါ်မှာအခြေခံတာဖြစ်တယ်ပေါ့။မြတ်စွာဘုရားရဲ့အသိဉာဏ်ကိုလက်ခံလိုက်တယ်လက်ခံလိုက်တာနဲ့တပြိုင်နက်ဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟောထားတဲ့ကံကံဤအကျိုးဆိုတာဟာယုံကြည်ပြီးသားဖြစ်သွားဘုရားရဲ့အသိဉာဏ်ကိုယုံကြည်လိုက်တဲ့တပြိုင်နက်ဒီလိုအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟောပြောဆုံးမထားတဲ့ကံဆိုတာရှိတယ်ကံဤအကျိုးဆိုတာရှိတယ်ဆိုတာဟာလက်ခံပြီးသားဖြစ်သွားဘုရားကိုယုံကြည်မြတ်လို့ကိုးကွယ်ကြတဲ့ပုဂ္ဂိုလ်တွေဟာလောကီဥစ္စာတွေရဲ့တန်ဖိုးဘုရားတရားတန်ခါယရဏသုံးပါးရဲ့တန်ဖိုးသေးသေးချာချာနှိုင်းရှင်ပြီးတော့ကြည့်တဲ့အခါမှာလောကီဥစ္စာယရဏတို့ရဲ့တန်ဖိုးဟာဘာတစ်ခုမှနှိုင်းရှင်လို့မရဘူးဒါကြောင့်မို့မြတ်စွာဘုရားကယရဏတုတ်ကိုဟောတဲ့အခါမှာလည်းကြည့်တယ်ယံကိဉ္စီဝိတ္တံဣဒဝါဟုရံဝါတေကေတုဝါယံရတနံပဏိတံလူပြေမှာပဲဖြစ်ဖြစ်နတ်ပြေမှာပဲဖြစ်ဖြစ်ဒီကဘာမှာပဲဖြစ်ဖြစ်အခြားကဘာတွေမှာပဲဖြစ်ဖြစ်လောကမှာဥစ္စာယရဏတွေရှိတယ်တဲ့အဲ့ဒီရှိတဲ့ယရဏတွေဟာမြတ်စွာဘုရားဆိုတဲ့ယရဏနဲ့တန်ဖိုးခြင်းညီတဲ့ယရဏတစ်ခုမှမရှိပါဘူးမြတ်စွာဘုရားဗုဒ္ဓဆိုတဲ့ယရဏဟာတန်ဖိုးကြီးမားဆုံးယရဏဖြစ်ပါတယ်ဤမှန်သောစကားကိုဆိုရသောကြောင့်တရဝရီချမ်းသာကြပါစေဆိုယရဏတုတ်မှာဒီလိုခေါ်တာနော်ထို့တူပဲတရားတန်ခါနဲ့ပတ်သက်ပြီးတော့ဓမ္မတန်ခါနဲ့ပတ်သက်ပြီးတော့လည်းပဲဒီလိုခေါ်ထားတာဖြစ်တယ်အဲ့တော့တရားဆိုတဲ့တန်ဖိုးကြီးမားတဲ့သူတော်ဥစ္စာကိုပိုင်ဆိုင်ထားတဲ့ပုဂ္ဂိုလ်တယောက်ဟာဘုရားရဲ့အသိဉာဏ်ပေါ်မှာချွင်းချက်မဲ့ယုံကြည်ထားတယ်ယုံကြည်သည့်အတွက်ကြောင့်မြတ်စွာဘုရားဆုံးမတဲ့အတိုင်းနေထိုင်တယ်မြတ်စွာဘုရားဆုံးမတဲ့စကားကိုလိုက်နာတယ်ဆိုပါစို့ဘဝမှာငါးပါးသီလခါဝပစုကဲ့သို့မြဲရတယ်သဗ္ဗပပတ္တအကရဏအကုသိုလ်မှန်သမျှမလုပ်ရခြင်းကုသလတုပတမရာကုသိုလ်မှန်သမျှပြည့်စုံစေရခြင်းဆိုတဲ့မြတ်စွာဘုရားရဲ့အဆုံးအမတရားတွေကိုချွင်းချက်မဲ့လက်ခံပြီးတော့ယုံကြည်တရားရှိပြီဆိုရင်ဒါတွေကိုချွင်းချက်မဲ့လက်ခံလာအဲ့ဒီလက်ခံလာသည့်အတွက်ကြောင့်တရားကိုအခြေခံပြီးတော့ကုသိုလ်ကောင်းမှုတွေဖြစ်ထွန်းလာခဲ့တယ်ဒါကြောင့်မို့တတ္ထိတဝိတ္တံပုရိတတ္တသစ္ထံလောကလူသားတို့ရဲ့အကောင်းဆုံးယရဏတရားသာဖြစ်တယ်လို့ဒီလိုမြတ်စွာဘုရားဖြေဆိုခဲ့တယ်တရားတရားရှိပြီဆိုလို့ရှိရင်လောကစိတ်စဉ်ဥစ္စာတွေဆိုတာအလွယ်တကူရနိုင်တဲ့အရာတွေပဲဖြစ်တယ်။ဘာကြောင့်လို့ဆိုတရားတရားရှိလို့ဒါနကောင်းမှုလုပ်တယ်သီလဆောက်တည်တယ်ကမ္မထာဘာဝနာပွားများအထုတ်တယ်။အဲ့ဒီတရားကိုအခြေခံပြီးတော့ပြုလုပ်လိုက်တဲ့ကုသိုလ်ကောင်းမှုတွေဟာ
လောကမှာရှိသမျှယရနာတွေကိုပုံဩပြီးတော့ပေးနိုင်တဲ့စွမ်းတတ္တိရှိတာဖြစ်သောကြောင့်တရားဆိုတဲ့ဥစ္စာပိုင်ဆိုင်လိုက်တာနဲ့တပြိုင်နက်ကျန်တဲ့အရာတွေအလုံးပိုင်ဆိုင်သွားပြီလို့သူဆိုနိုင်တယ်ပေါ့အေးတရားကိုတုတ်တန်တစ်ခုမှာတတ္ထာဘိစံတရားဟာမျိုးစေ့နဲ့အလားတရံတူတဲ့မျိုးစေ့ဆိုတာဟာအလုံးနှစ်ခုကိုလှုပ်တယ်မျိုးစေ့ကအလုံးနှစ်ခုဆိုတာဘာလဲမျိုးစေ့လေးကိုမြေကြီးထဲမှာချဆိုင်ကြည့်လိုက်အောက်ကိုအမြင့်ကလေးဆင်းလာတာဒါအလုံးတစ်ခုအပေါ်မှာပင်အညောင်ကလေးတက်လာတာအလုံးတစ်ခုဒါမျိုးစေ့ကလှုပ်တဲ့အလုံးနှစ်ခုပဲအမြင့်ဆင်းတာရဲ့အညောင်ထွက်တာရဲ့မျိုးစေ့ကလှုပ်တယ်အဲ့ဒီအတိုင်းပါပဲတရားဆိုတဲ့မျိုးစေ့လေးကလည်းပဲအလုံးနှစ်ခုလှုပ်ပါတယ်တရားရှိလာပြီဆိုရင်သီလနဲ့ပြည့်စုံလာတာသီလရှိတာအမြင့်ဆင်းလာတာနဲ့အလားတရံတူတရားရှိလာပြီဆိုရင်သမထဝိပဿနာဆိုတဲ့အညွန့်တက်လာကောင်းတဲ့အလုပ်တွေအောက်လည်းပဲကိုချင်းတရားကောင်းခြင်းအထက်မှာလည်းပဲအစမြင့်တရားတွေကိုအထုတ်ခြင်းဆိုတဲ့ဒီကဲ့သို့ထူးခြားတဲ့အကျိုးတွေကိုရနိုင်တဲ့ဒီတရားကနေပြီးတော့ထူးခြားတဲ့အကျိုးတွေကိုဖြစ်ပေါ်စေတယ်မျိုးစေ့လေးကအမြင့်သက်ဆင်းစေသလိုအညောင့်တက်စေသလိုတရားတရားရှိလာတဲ့ပုဂ္ဂိုလ်ဟာသီလနဲ့ပြည့်စုံခြင်းသမထဝိပဿနာကမ္မထဘာဝနာကိုပွားများအထုတ်ခြင်းလို့ဆိုတယ်အထက်အောက်မှာလည်းပဲခိုင်မာတယ်အပေါ်မှာလည်းပဲအညွန့်တက်တယ်ဆိုတဲ့အကျိုးနှမျိုးဖြစ်ပေါ်စေဒါကြောင့်မြတ်စွာဘုရားတတ္ထာဘိစံတရားဟာမျိုးစေ့နဲ့လာတရံတူတယ်တတ္ထာဟထောမဟာတနောတနည်းအားဖြင့်မြတ်စွာဘုရားဟောထားတာတရားဟာလက်နဲ့အလားတရံတူတယ်လောကမှာယရနာတွေကိုကောက်ယူတာဟာလက်နဲ့ပဲကောက်ယူကြတာမျက်စိကမြင်ုံမြင်တာယရနာတွေကိုမကောက်ယူနိုင်ဘူးယရနာကိုပိုင်ပိုင်နိုင်ကောက်ယူတာလူတွေရဲ့လက်သာလင်ဖြစ်တယ်ပေါ့ဒါကြောင့်တရားဆိုတဲ့လက်ရှိပြီဆိုလို့ရှိရင်တန်မိုးကြည့်ပါတဲ့ယရနာတွေကိုကောက်ယူနိုင်တယ်လို့ဆိုအဲ့ဒါလို့ဥပမာလေးနဲ့မြတ်စွာဘုရားတရားရဲ့တန်မိုးကိုဟောကြားဆုံးမတော်မူခဲ့တာဖြစ်တယ်အဲ့တော့ဒီနေရာမှာကိုယ့်ကိုတရားဆိုတာရှိမရှိဘာနဲ့နှိုင်းကြည့်ရမလဲဆိုရင်ဒသနာကာမောသီလဝတ္တံကိုချင်းတရားကောင်းတဲ့ပုဂ္ဂိုလ်တွေကိုတွေးချင်တယ်ဆိုတာတရားရဲ့နှိုးဆော်ချက်ပဲဖြစ်တယ်တတ္ထမံသောတုမိတ်စတိသူတော်ကောင်းတရားကိုနားခြင်းနဲ့ဘယ်မှာတရားဝဲရှိတယ်တရားနာသွားမယ်ဆိုတဲ့တရားနာခြင်းနဲ့ဆန္ဒတွေဖြစ်ပေါ်တာလေတရားရှိသူရဲ့အမှတ်တရားပဲဖြစ်တယ်အမှတ်သားပဲဖြစ်တယ်ဝိနည်းမစ္စေရမလားငါသာသုံးမယ်ဆိုတဲ့စိတ်ဓာတ်မျိုးမရှိဘဲနဲ့လှူတယ်တန်းတယ်ပေးတယ်ကမ်းတယ်ဆိုတဲ့အလုပ်တွေကိုလုပ်တာလည်းပဲတရားရှိသူရဲ့သင်္မြင်လက္ခဏာပဲတဲ့အဲ့ဒီအချက်တွေကိုကြည့်ပြီးတရားရှိသူဆိုတာကိုသိနိုင်တယ်ပေါ့အဲ့ဒါလို့တရားတရားကိုယ်တဏ္ဍာမှာမရှိသေးရင်ရှိအောင်ကြိုးစားရှိလောက်အောင်ကြိုးစားဘာနဲ့ကြိုးစားမလို့ဆိုဆင်ញင်သုံးသပ်ပြီးတော့ကြည့်ဆင်ញင်သုံးသပ်ပြီးကြည့်တရားစွမ်းအားရှိမှကုသိုလ်တရားတွေပေါ်မှာစိတ်ဝင်စားမှုတွေတရားစွမ်းအားတွေစိတ်ထဲမှာတရားဖြစ်လာပြီဆိုရင်ကုသိုလ်ကောင်းမှုလုပ်ခြင်းနဲ့ဆိုပါတော့တရားဖြစ်လာပြီဆိုရင်စိတ်ဟာကြီးလာစိတ်ကြီးလာပြီဆိုတဲ့ပုဂ္ဂိုလ်တရားဟာပတဏိနစိတ်တေနစိတ်ကြီးနေတဲ့ပုဂ္ဂိုလ်တရားဟာကြီးနေတဲ့စိတ်ကြောင့်မလုပ်လဲကြီးနေတဲ့စိတ်နဲ့ဒါနန္ဒေတိအလှလူတဲ့သီလံသမာဓိယတိသီလကိုစောင့်တည်တယ်ဥပောဒရကမ္မံကရောတိဥပုစောင့်နေဟောကုသိုလ်ကောင်းမှုတွေလုပ်တယ်တရားဖြစ်လာပြီဆိုရင်ကုသိုလ်လုပ်ကြကုသိုလ်ကောင်းမှုလုပ်တာတရားဖြစ်လာလို့ကုသိုလ်ကောင်းမှုလုပ်တာတရားတရားမဖြစ်ဘူးဆိုရင်ကုသိုလ်ကောင်းမှုမလုပ်အဲ့တော့တရားတရားဖြစ်ပေါ်လာခြင်းဟာကုသိုလ်ကောင်းမှုလုပ်ခြင်းအကြောင်းတရားဖြစ်လို့တရားဟာကုသိုလ်တွေရဖို့ရအတွက်အရေးကြီးတဲ့အခန်းကဏ္ဍမှာရှိတယ်လို့ဒါကြောင့်နံပါတ်1တရားဆိုတဲ့ဥစ္စာကိုယ်တဏ္ဍာမှာပြည့်စုံအောင်လို့တရားရှိလာတဲ့ပုဂ္ဂိုလ်တရားဟာတရားကိုအကြောင်းပြုပြီးတော့ကောင်းမှုတွေလုပ်တယ်ကောင်းမှုတွေလုပ်သည့်အတွက်ကြောင့်ကောင်းမှုရဲ့အကျိုးကျေးဇူးတွေကိုခံစားရတယ်လို့သူဆိုတယ်
ဒါကြောင့်တတ္ထာဒနံတရားဆိုတဲ့ဥစ္စာပိုင်ဆိုင်ရမယ်တရားဆိုတဲ့ဥစ္စာကိုပိုင်ဆိုင်ပြီဆိုရင်ငွေကြေးတဏမပြည့်စုံရင်နေပါစေဒီပုဂ္ဂိုလ်ကိုဆင်းရဲသားလို့မခေါ်နိုင်ဘူးကြွယ်ဝချမ်းသာသူလို့ခေါ်လို့ရတယ်ဒီအဓိပ္ပာယ်ကိုဆိုလိုတယ်ပေါ့တရားတရားရှိသည့်အတွက်ကြောင့်စက်တိုက်ပိုင်ဆိုင်လာတဲ့သူတော်ကောင်းဥစ္စာတွေကဘာတွေတုံးဆိုတရားရှိသည့်အတွက်ကြောင့်သီလဆိုတာသူ့အတွက်မခဲရင်တော့သီလဆိုတာဟာစဉ်းစားကြည့်သီလဆိုတာကာယကံမှုပေါ်မှာစိကံထားတယ်ဝစီကံမှုပေါ်မှာစိကံထားဆိုလိုတာကလူဟာပြောဆိုခြင်းနဲ့ပြုလုပ်ခြင်းနှစ်ခုရှိပြောဆိုခြင်းကိုလည်းပဲစိကံထားတယ်ပြုလုပ်ခြင်းကိုလည်းစိကံထားသီလထားလိုက်တဲ့ဖြင့်ပြောဆိုခြင်းနဲ့ပတ်သက်ပြီးတော့လိမ်မပြောဘူးမှန်တာပဲပြောမယ်လိမ်မပြောဘူးမှန်တာပဲပြောမယ်အဲ့ဒီလိုမုဒ္ဒဝါဒဝေရမဏိဆိုတဲ့သီလပြည့်စုံလာတာတရားရှိလာပြီဆိုရင်သီလလည်းပဲပြည့်စုံနှုတ်ကိုစိကံထားတယ်လိမ်မပြောဘူးမှန်တာကိုပြောမယ်တဦးနဲ့တဦးမတက်အောင်ဂုံးတဲ့စကားကိုမပြောဘူးတဦးနဲ့တဦးတက်အောင်ပဲပြောမယ်ဆဲရေးတိုင်းထွာတဲ့တစ်ဖက်သားကြမ်းတမ်းရုံမာတဲ့စကားမျိုးကိုမပြောဘူးယဉ်ကျေးလိမ္မာစွာပြောမယ်အကျိုးမရှိတဲ့စကားမျိုးတွေကိုမပြောဘူးအကျိုးရှိတဲ့စကားမျိုးလောကီအကျိုးလောကုတ္တရာအကျိုးကောင်းကျိုးချမ်းသာကိုဖော်ဆောင်နိုင်တဲ့အပြောမျိုးတွေပဲပြောမယ်ဆိုပါစို့လောကီစီးပွားရေးနဲ့ပတ်သက်ပြီးတော့လည်းပဲတကယ်စီးပွားဖြစ်စေနိုင်တဲ့အကြံကောင်းဉာဏ်ကောင်းတွေနိနာနေတရားတွေကိုပြောမယ်တရားနဲ့ပတ်သက်လာလို့ရှိရင်လည်းကောင်းတဲ့ဘက်ကအကျင့်သီလကောင်းမှုရအတွက်ပြောမယ်အဲ့ဒီလိုစကားကောင်းတန်ဖိုးရှိတဲ့စကားကိုသာပြောမယ်တန်ဖိုးမရှိတဲ့စကားတွေကိုမပြောဘူးလို့ဒီလိုစိကံထားတာနှုတ်ရစိကံကိုချင်းသီလလို့ခေါ်တယ်သီလလို့ခေါ်တယ်ကိုနဲ့လှုပ်တဲ့အခါမှာလည်းပဲသူများအသက်ကိုမတတ်ဘူးအကျဉ်းတရားထားမယ်မေတ္တာထားမယ်သူများဥစ္စာကိုမယူဘူးကိုချင်းစာတရားထားမယ်သူတော်ဘာတာမယာကိုမပြစ်မှားဘူးကိုသိက္ခာကိုထိမ့်မယ်ဆိုတဲ့သူတော်ဘာသိက္ခာကြမဲ့အလုပ်မျိုးကိုမလုပ်ဘူးဆိုတဲ့ဒီလိုကိုနဲ့ပတ်သက်တဲ့ကိုအမှုနဲ့ပတ်သက်ပြီးတော့လဲစိကံချက်ထားတယ်မဂ္ဂင်၈ပါးထဲမှာဆိုလို့ရှိရင်သမ္မာဝါစာသမ္မာကမ္မန္တနော်မှန်တာပဲပြောတယ်မှန်တာပဲလုပ်တယ်မဟုတ်တာမလုပ်ဘူးမဟုတ်တာမပြောဘူးဆိုတယ်မဂ္ဂင်နဲ့သက်မွေးမှုကိုသက်မွေးတယ်အဲ့ဒီဟာကိုချင်းသီလလို့ဆိုတဲ့ဥစ္စာယရဏတစ်ပါးပဲဒါဖြင့်သီလဆိုတဲ့ဥစ္စာပိုင်လို့ရှိရင်ဘာရလဲခုနကတတ္ထာဆိုတဲ့ဥစ္စာပိုင်လို့ရှိရင်တတ္ထာကိုအကြောင်းပြပြီးကုသိုလ်ကောင်းမှုတွေလုပ်တယ်ကုသိုလ်ကောင်းမှုတွေကြောင့်အကျိုးရသီလဆိုတဲ့ဥစ္စာကိုပိုင်တဲ့ပုဂ္ဂိုလ်ဟာဖြစ်လျက်ဘဝမှာအသက်ရှည်တယ်လူပြည်နတ်ပြည်ဆိုတဲ့ကောင်းတဲ့ဘုံတွေမှာဖြစ်ရတယ်ဒီဘဝမှာလည်းပဲကိုချင်းသီလနဲ့ပြည့်စုံတယ်ဆိုရင်လူတကာကရိုသေလေးစားခြင်းကိုခံရတယ်ကောင်းတဲ့နေကြွယ်ဝတယ်ဒါဒီဘဝမှာရကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်ပရိသတ်ကိုသွားဂုံရှိတည်ရှိအနေထားမျိုးရှိကိုချင်းတရားပြက်ပြားပြီဆိုရင်ဂုံတည်ပါပြက်ပြားသွားတယ်ဒါကြောင့်မို့ကိုချင်းသီလရှိတဲ့ပုဂ္ဂိုလ်တယောက်ဟာလူကြီးလူကောင်းတဘာယံသာဓုတဘောလို့ဆိုတဲ့လူတွေရဲ့လူအတိုင်းဝိုင်းထဲမှာဝင်ဆန့်နေဆိုတဲ့ဂုံရှိတည်ရှိဝင်နိုင်တယ်ဆိုတဲ့အကျိုးကျေးဇူးကိုသီလကပေးတာပဲဖြစ်တယ်သီလပြည့်ပြီဆိုရင်လူကြားထဲမှာမျက်နှာမဖော်ရဲဘူးဖြစ်တယ်ဒါအဒီဘဝနောက်ဘဝကြာလို့ရှိရင်လည်းကိုချင်းသီလမပြည့်စုံတဲ့ပုဂ္ဂိုလ်ဟာကောင်းရသူဒီဘုံကိုရောက်နိုင်တာမရှိဘူးပေါ့သူများတဲ့ကိုတတ်သည့်အတွက်ကြောင့်ဖြစ်တဲ့ဘဝမှာလည်းပဲသက်တူတယ်ယောဂများတယ်သူများဥစ္စာခိုးသည့်အတွက်ကြောင့်ဖြစ်လျက်ဘဝမှာပစ္စည်းဥစ္စာတွေကိုပစ္စည်းဥစ္စာတွေရလာတော့လဲပစ္စည်းဆုံးရှုံးတယ်ကာမိတုမေသာစာရမလုံသည့်အတွက်ကြောင့်လူအတိုင်းဝိုင်းမှာလူမုန်းခံရတယ်မုဒ္ဒဝါဒမလုံသည့်အတွက်ကြောင့်တရားဆွဆွဲတွေခံရတယ်သူရမေတွေကမလုံသည့်အတွက်ကြောင့်လူဘဝမှာအိုင်ကျူမမြင့်တဲ့ပုဂ္ဂိုလ်အသိဉာဏ်ထုံနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီလိုဟာမျိုးတွေဖြစ်ကုန်တတ်တယ်ဒါကြောင့်မို့
သီလဆိုတဲ့ကိုချင်းတရားပိုင်လိုက်တာနဲ့တပြိုင်နက်သူတော်ကောင်းဥစ္စာပိုင်လိုက်တာနဲ့တပြိုင်နက်ဒီပုဂ္ဂိုလ်ဟာထူးခြားတဲ့အရည်အသွေးတွေကိုရရှိသွားတာဒါဖြစ်တယ်ဒါကိုငွေကြေးဒနာကမပေးနိုင်ဘူးသီလကသာပေးနိုင်တာဖြစ်တယ်ထို့တူပဲထိုသီလရှိတာဟာလည်းတခြားကြောင့်မဟုတ်ဘူးဟိရိဆိုတဲ့သူတော်ကောင်းဥစ္စာပတ္တပဆိုတဲ့သူတော်ကောင်းဥစ္စာဟိရိဆိုတာမြန်မာလိုရှက်တယ်ပတ္တပဆိုတာကြောက်တယ်ရှက်တယ်ကြောက်တယ်ဆိုတာမြန်မာစကားမှာတော့ရောထွေးနေတယ်ဒီနေရာမှာမဟုတ်တာလုံးဝမှာရှက်တယ်မဟုတ်တဲ့အလုတ်ကမကောင်းကျိုးတွေရမှာကြောက်တယ်ဆိုတဲ့ဟာမျိုးပဲဖြစ်လောကမှာရှက်တယ်ဆိုတာမဟုတ်တာလုံးဝမှာယွန်းရှားတယ်မုန်းတီးတယ်နော်ယွန်းရှားမုန်းတီးမှုဒီဖြစ်ပေါ်လာတဲ့အကျိုးဆက်ကိုကြောက်တယ်ဩတ္တပရှက်ချင်းကြောက်ချင်းဆိုတဲ့ဒီအရေးချင်းလူတွေရဲ့စိတ်ထဲမှာရှိတဲ့အရှက်ကြောက်ဆိုတဲ့သဘာဝတရားနှစ်ခုဟာလူလောကနဲ့တိရစ္ဆာန်လောကကိုစီးခြားပေးတဲ့အရေးချင်းနှစ်ရတာလားဖြစ်တယ်လူတွေဟာအရှက်ကင်းမဲ့သွားတယ်အရှက်ကြောက်မရှိဘူးဆိုတဲ့လူတွေဟာတိရစ္ဆာန်အဆင့်ကိုလျှော့ချသွားနိုင်တယ်လို့မြတ်စွာဘုရားဒီလိုခေါ်တယ်ဒါကြောင့်မို့ဟိရိဆိုတဲ့ဥစ္စာပတ္တပဆိုတဲ့ဥစ္စာလောကမှာမကောင်းတဲ့အလုပ်မတော်တဲ့အလုပ်ဒါတွေကိုရှက်เสียကြောက်เสียအဖြစ်သတ်မှတ်ပြီးတော့မကောင်းမှုအကုသိုလ်တွေကရှောင်ကျဉ်မှုဟာကိုချင်းသီလပြည့်စုံမှုအတွက်အရေးပါတဲ့သူတော်ကောင်းဥစ္စာနှစ်ခုပဲဖြစ်တယ်ပေါ့လောကကြီးကိုစောင့်ရှောက်နေတဲ့အတွေးခေါ်နှမျိုးဖြစ်သည့်အတွက်ကြောင့်လောကပါဠတရားလို့လည်းခေါ်တယ်နတ်တွေကမျက်မျက်နှုံနှုံအားထားတဲ့တရားဖြစ်သောကြောင့်ဒေဝဓမ္မလို့လည်းခေါ်တယ်ဖြူစင်မြင့်မြတ်တဲ့တရားဖြစ်သောကြောင့်သုက္ကဓမ္မဖြူစင်တဲ့တရားအဖြစ်လည်းပဲမြတ်စွာဘုရားဟောကြားတာဖြစ်တယ်အဲ့ဒီဟိရိဝတ္တပဆိုတဲ့လောကပါဠတရားနှစ်ခုပိုင်ဆိုင်ပြီဆိုရင်သူတော်ကောင်းဥစ္စာပိုင်ဆိုင်ခြင်းပဲဖြစ်တယ်အဲ့ဒီသူတော်ကောင်းဥစ္စာပိုင်တဲ့ပုဂ္ဂိုလ်တရားဟာဆင်းရဲဒုက္ခကိုရောက်စေတတ်တဲ့မကောင်းမှုအကုသိုလ်တွေကို तू မလုပ်တော့ဘူးရှောင်လိုက်တယ်မကောင်းမှုအကုသိုလ်မလုပ်တော့ကောင်းတဲ့ကုသိုလ်တွေကောင်းမှုကုသိုလ်တွေကိုပြုလုပ်ခြင်းကြောင့်သူဟာဘဝမှာတန်မိုးတွေတက်လာတယ်ဒါကြောင့်ဒီပစ္စည်းဥစ္စာလည်းဘဝမှာတန်မိုးတက်စေတတ်တဲ့ပစ္စည်းဥစ္စာမျိုးပဲဖြစ်တယ်နောက်တစ်ခုပြည့်စုံရမယ်သူတော်ကောင်းဥစ္စာဆိုတာတုတ္တလို့ခေါ်တယ်တုတ္တဆိုတာအကြမြင်မှတ်သားနာယူမှုအခုလိုတရားပွဲလုပ်ပြီးတော့တရားနာတယ်မြတ်စွာဘုရားရဲ့အဆုံးအမတရားတော်တွေကိုကြားနာရတယ်ကြားနာရဲဆိုတာသင်ယူတာပဲဖြစ်တယ်ပေါ့နားထောင်တယ်ဆိုတာသင်ယူခြင်းတစ်မျိုးပဲဒါကြောင့်မို့နားနဲ့နားထောင်မှတ်သားတာဟာတုတ္တနားနဲ့သင်ယူကြတာဖြစ်တယ်အဲ့ဒီသင်ယူထားလို့ဘဝမှာကောင်းစားတဲ့ဘဝအတွက်အရေးပါတဲ့ပညာရက်တွေအကြောင်းအရာတွေကိုသင်ယူခြင်းဟာတုတ္တဘဝတဲ့ပို့ပြီးတော့တန်မိုးရှိတဲ့ဓမ္မအသည့်တွေကိုရရှိအောင်သင်ယူခြင်းဟာလည်းပဲတုတ္တပဲအခုလိုဘုရားမြတ်စွာသာသနာတော်ထွန်းလင်းနေတဲ့အချိန်မှာဓမ္မအသည့်တွေကိုတရားပွဲတွေမှာသွားရောက်တရားနာခြင်းဓမ္မစာအုပ်တွေဖတ်ရှုခြင်းမှတ်သားထားတဲ့ဒီတရားဓမ္မတွေကိုမိမိတို့အိမ်မှာဖွင့်ပြီးတော့နာယူခြင်းဆိုတဲ့ဒီနိလန်းနေနဲ့ကိုယ့်ရဲ့ရင်နဲ့နှလုံးနဲ့အသိဉာဏ်နဲ့ရအောင်ဓမ္မတွေကိုစီဖို့အထောက်တာကြားနာတာမှတ်သားတာကိုတုတ္တလို့ခေါ်တယ်အဲ့ဒီတုတ္တဟာလေလူတွေအတွက်ဥစ္စာဒါကြောင့်မို့ဘောဓုတ္တရှိတဲ့ပုဂ္ဂိုလ်ဟာလောကမှာပစ္စည်းဥစ္စာရှိတာတဲ့ဘောဓုတ္တရှိတာပိုတန်မိုးကြီးမားပစ္စည်းဥစ္စာမွဲခြင်းမွဲပါစေအတိညာဏ်ဘောဓုတ္တမမွဲပါစေနဲ့အစစအရာရာလောကမှာကြီးပွားတိုးတက်ခြင်းအကြောင်းရှောင်ရမယ့်အရာဆောင်ရမယ့်အရာဒီနှစ်ခုနဲ့ပတ်သက်ပြီးဘောဓုတ္တရှိရဘောဓုတ္တရှိတဲ့ပုဂ္ဂိုလ်တွေဟာလောကမှာအထက်တန်းရောက်တဲ့ပုဂ္ဂိုလ်တွေပဲဖြစ်တယ်ပေါ့ဒါကြောင့်မို့လူလောကရောက်လာကြပြီဆိုရင်မိသားစုထဲမှာကလေးငယ်လေးတွေကြောင်းထားကြတယ်ဘာအတွက်လဲတုတ္တဆိုတဲ့ဥစ္စာအတွက်ပဲကြောင်းထားကြတယ်ကြောင်းနေကြရတယ်
အစဉ်စဉ်တက်ပြီးတော့နောက်ဆုံးတက္ကသိုလ်ထီအောင်ပညာသင်ကြရတယ်နောက်ဆုံးနိုင်ငံခြားတိုက်ပြည်တွေထွက်ပြီးထီအောင်ပညာစီးပူးကြတယ်ဘာအတွက်လဲတုဒ္ဒဆိုတဲ့ဥစ္စာအတွက်ပဲတုဒ္ဒဆိုတဲ့ဥစ္စာအင်တမတမိုးကြီးမားတယ်ငွေကြေးတနာတွေနဲ့အလဲထပ်လုပ်ပြီးတော့တုဒ္ဒကိုရအောင်ရှာဖွေစုဆောင်းနေကြငွေကြေးတနာများစွာထားပြီးမြန်မာပြည်မှာဆိုလို့ရှိရင်ဒီသိမ်းပေါင်းများစွာကုန်ကြခံပြီးကျူရှင်နေထားပညာသင်ညာလောက်ကြမယ်လောက်ကြနိုင်ငံခြားတိုင်းပြည်တွေသွားပြီးပညာသင်ညာဘာအတွက်လဲဆိုတုဒ္ဒဆိုတဲ့သူတော်ကောင်းဥစ္စာအတွက်သာဖြစ်တယ်ပေါ့အေးတုဒ္ဒဆိုတဲ့နေရာမှာလည်းပဲလောကီအကြောင်းအရာတွေသင်တဲ့တုဒ္ဒတွေဟာဘဝမှာကောင်းစားမှုကိုဖြစ်စေနိုင်တယ်လို့မြတ်စွာဘုရားဟောကြားဆုံးမတဲ့ဓမ္မအတိဆိုတဲ့ဓမ္မအတိကိုပေးနိုင်တဲ့တုဒ္ဒတွေကြတော့အကောင်းတဲ့အဆိုးအကြောင်းနဲ့အကျိုးလုံးသင်တာနဲ့မလုံးသင်တာခွဲခြားသိနိုင်တဲ့အတိညာမျိုးတွေကိုရတာဖြစ်သောကြောင့်ဒီတုဒ္ဒကတော့တန်မြာတွေကထွက်ပြီးနိဗ္ဗာန်ချမ်းသာထီအောင်ပို့ဆောင်ပေးနိုင်တဲ့တန်ဖိုးအချီးမားတဲ့တုဒ္ဒမျိုးပဲဖြစ်တယ်ပေါ့လောကီတုဒ္ဒနဲ့ဓမ္မတုဒ္ဒကွဲပြားခြားနားသေးတယ်ဓမ္မတုဒ္ဒဓမ္မအတိဆိုတာဟာတန်မြာဘလောက်ကြာတော့လဲပဲဖះမပွင့်ဘူးဆိုရင်သိနိုင်ကြတာမဟုတ်ဘူးဖះပွင့်လို့ဖះဟောတဲ့တရားကိုကြားနာကြမှဒီဓမ္မတုဒ္ဒဆိုတာကိုရနိုင်တာဖြစ်တယ်ဒီတုဒ္ဒဟာဓမ္မတန်ဖိုးရှိတဲ့အရာဖြစ်တယ်ဆိုတာကိုစီမှတ်သားပြီးတို့တွေတရားနာခြင်းဟာလည်းပဲသူတော်ကောင်းဥစ္စာတစ်ခုရရှိဖို့အတွက်ရှားပွေစုဆောင်ခြင်းပဲဖြစ်တယ်ဆိုတဲ့အတိကိုသိထားဖို့လိုအပ်တယ်ပေါ့ဟုတ်ပြီတုဒ္ဒပြီးတဲ့အခါမှာစာကဆိုတာလောကလူတွေဟာကိုရထားတဲ့ပစ္စည်းဥစ္စာကိုကိုယ်သာသုံးမယ်ဆိုတဲ့ကျင့်မြောက်တဲ့စိတ်ဓာတ်မရှိစေရရှိကြတာများလို့အဲ့ဒီစိတ်ဓာတ်မျိုးကိုဖယ်ရှားပြီးတော့ကိုရထားတဲ့ပစ္စည်းဥစ္စာကိုအများနဲ့မျှဝေသုံးစွဲခြင်းဆိုတဲ့စာကဒီစာကတရားသူများကိုပေးဖို့ကမ်းဖို့အစဉ်သင်ဖြစ်နေတယ်ဆိုတဲ့ဖြူဆေးကြောပြီးသားလက်ရှိတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်မျိုးဖြစ်အောင်စာကဆိုတဲ့ဆွလွတ်နိုင်တဲ့ဒီစိတ်ဓာတ်ဟာအမှန်တမ်းအရေးကြီးတယ်ဒီစာကဆိုတဲ့ဒါနကောင်းမှုပြုနိုင်တဲ့ဒီကုသိုလ်ဟာဖြစ်လျက်ဘဝမှာချမ်းသာကြွယ်ဝမှုကိုဖြစ်စေတာဖြစ်သောကြောင့်သူဟာလည်းပဲတန်ဖိုးကြီးမားတဲ့ယရဏတစ်ပါးပဲဖြစ်တယ်စာကဥစ္စာကိုပိုင်ဆိုင်လိုက်ပြီဆိုရင်လောကမှာရှိတဲ့လူမင်းစည်းစိမ်ပဲဖြစ်စေနတ်မင်းစည်းစိမ်ပဲဖြစ်စေဗြဟ္မစည်းစိမ်နောက်ဆုံးမှာနိဗ္ဗာန်ချမ်းသာပဲဖြစ်စေဒီစာကဆိုတာကနေပြီးတော့ဥလှဲ့ပြီးတော့ပေးနိုင်တဲ့အနေအထားရှိတယ်ဒါကြောင့်မို့စာကဆိုတာနဲ့ပတ်သက်လာလို့ရှင်မြတ်ဗုဒ္ဓရဲ့အဆုံးအမကိုရရှိထားကြတဲ့ဘုရားဝါဒဝင်သူတော်စင်တွေဖြစ်နေကြတဲ့မြန်မာလူမျိုးတွေဟာကဘာမှာစံပြစာခဆိုတဲ့ဒါနအရာမှာနံပါတ်1မှာရှိတယ်ပေါ့လူကြတယ်တန်းကြတယ်ပေးကြတယ်ကမ်းကြတယ်ဆိုတာဟာသူတော်ကောင်းတို့ရဲ့ထုံတန်းစင်လာတစ်ခုပိုင်ဆိုင်ထားခြင်းသာလည်းဖြစ်တယ်ပေါ့ဒါစာခဆိုတဲ့ဥစ္စာထိုစာခဆိုတဲ့ဥစ္စာဟာဒီဘဝမှာလူလိုတန်းလို့အကျိုးမရဘူးလားအလုံးတမန်အပြင်ကြည့်မယ်ဆိုရင်လှူလိုက်ရင်ကုန်သွားတာတော့သိချတာပေါ့ကိုယ်မှာရှိတဲ့ပစ္စည်းကိုလှူလိုက်ရင်ကုန်သွားတာသိချသို့တော့ကိုရလိုက်တာကိုလည်းသိဖို့လိုအပ်တယ်ဝေចេတနာအခုခံပြီးခုလိုတရားဝဲကြီးကျင့်ပါတယ်တန်ဃာတွေဒီလှူတယ်တန်းတယ်ဆရာလေးတွေလှူတယ်တန်းတယ်ဆိုတာလှူလိုက်တန်းလိုက်လို့ရှိရင်ကုန်သွားတာတော့မှန်သို့တော့ပတ်စံနဲ့ဝယ်လို့မရတဲ့အရာတွေကိုရလိုက်တာဘာတွေတော့ဆိုရင်ထိုတန်ဃာတွေသီလရှင်သူတော်စင်တွေထံကမေတ္တာဆိုတာကိုရလိုက်တာဖြစ်တယ်အားလုံးရဲ့မေတ္တာကိုခံယူရရှိလိုက်ခြင်းဟာကြီးမားတဲ့တန်ဖိုးပဲဖြစ်ပါတယ်ဒါကြောင့်မို့စာခစွန့်လူခြင်းအပြင်လူတွေတန်းတယ်အားလုံးကဝမ်းသာကြတယ်သာဓုခေါ်ကြတယ်ဆိုတဲ့အနေအထားမျိုးဒီစာခဆိုတဲ့သူတော်ကောင်းဥစ္စာကဖြစ်ပေါ်စေတာဖြစ်လို့တန်ဖိုးကြီးမားတဲ့အရာတွေကိုရရှိစေတယ်ပေါ့ငွေကြေးတနာပေးပြီးဝယ်လို့မရတဲ့အရာတွေကိုခုချိန်မှာရရှိလိုက်တယ်လို့ဒီလိုမှတ်ပါပေါ့နောက်ဆုံးရရှိရမယ့်ပညာရအရေးကြီးဆုံးကတော့ပညာပဲဖြစ်တယ်ပေါ့
ပညာနရဏံရတနာပညာဟာလူသားတို့အတွက်ယရနာတစ်ပါးပဲလို့မြတ်စွာဘုရားဟောကြားထားတဲ့အထင်ပဲတကယ်ယရနာအစစ်ကပညာသာလင်ဖြစ်တယ်ပညာဆိုတာဟာအခြေခံအားဖြင့်လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားသိတာပညာဒါဟာလောကမှာအရေးကြီးဆုံးပဲဖြစ်တယ်ပေါ့လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားသိမှမလှုပ်တဲ့နာကိုရှောင်တယ်လှုပ်တဲ့နာကိုလှုပ်တယ်ဒါမှကောင်းကျိုးချမ်းသာတွေရမယ်အကယ်၍လှုပ်တဲ့နာနဲ့မလှုပ်တဲ့နာခွဲခြားမသိဘူးဆိုလို့ရှိရင်မလှုပ်တဲ့နာကိုလှုပ်တဲ့နယ်လို့ထင်တယ်လှုပ်တဲ့နာကြတော့မလှုပ်တဲ့မှုလို့ထင်တယ်မှားမှားယွင်းယွင်းလုံးမိသည့်အတွက်ကြောင့်အကျိုးဆုပ်ယုပ်မှုကိုဖြစ်ပေါ်စေတယ်ဒါကြောင့်မို့ပညာဆိုတာဟာအခြေခံစပြီးတော့အမြဲတမ်းအရေးကြီးတယ်အဲ့တော့လှုပ်တဲ့နာနဲ့မလှုပ်တဲ့နာသိတယ်လို့ဆိုတာဟာကမ္မတက္ကတာသမ္မာဒိဋ္ဌိပဲကုသိုလ်ကံသီသာလင်ကိုယ့်ရဲ့ဥစ္စာဖြစ်တယ်ဟောစာပေကျမ်းမှာဖွင့်တဲ့နေရာမှာကမ္မတက္ကတာသမ္မာဒိဋ္ဌိဆိုတဲ့နေရာဖွင့်နေမှာကုသိုလ်ကံသီသာလင်ငါရဲ့ကိုယ်ပိုင်ဥစ္စာဖြစ်တယ်လို့အကုသိုလ်ကိုထည့်ပြောတာမဟုတ်ဘူးအဲ့ကြကုသိုလ်ကံသီသာလင်ကိုယ်ပိုင်ဥစ္စာဖြစ်တယ်လို့ဒီလိုမြင်တာကိုကမ္မတက္ကတာသမ္မာဒိဋ္ဌိလို့ဆိုတယ်နော်အဲ့တော့ကုသိုလ်ကံသီသာလင်တကယ်ကိုကိုယ့်အတွက်တန်မိုးရှိတယ်လို့သိတာအဲ့ဒါဘာသိတာတော့ဆိုလှုပ်တဲ့နာနဲ့မလှုပ်တဲ့နာသိတာအကုသိုလ်ဆိုတာမလှုပ်တဲ့ဘူးကုသိုလ်ဆိုတာလှုပ်တဲ့မလှုပ်တဲ့နာနဲ့လှုပ်တဲ့နာကိုသိလို့လှုပ်တဲ့နာကိုသာလှုပ်တယ်ဆိုတာကမ္မတက္ကတာသမ္မာဒိဋ္ဌိပဲအဲ့ဒီကမ္မတက္ကတာသမ္မာဒိဋ္ဌိဆိုတာဘုရားဘာသာဝင်တွေအနေနဲ့အခြေခံအားဖြင့်ရှိရမယ်အသိဉာဏ်ပဲဖြစ်တယ်အဲ့ဒီကမ္မတက္ကတာသမ္မာဒိဋ္ဌိကိုခြေခံပြီးတော့ဓိတဲ့တန်မိုးရှိတဲ့ပညာကတော့ဘာလို့ဆိုရင်ဝိပဿနာပညာပဲဖြစ်တယ်ဝိပဿနာပညာဆိုတဲ့ဥစ္စာကတော့တန်ဖိုးအကြီးမားဆုံးပဲဖြစ်တယ်လောကမှာစိန်ရွှေရတနာပေးပြီးတော့ဝယ်လို့မရတဲ့အရာတွေဘာတွေလဲစဉ်းစားကြည့်ဝိပဿနာဉာဏ်အသိဉာဏ်ပညာရပြီဆိုလို့ရှိရင်လောကကြီးဟာဘယ်အရာမှမမြဲဘူးအလုံးဟာပြောင်းလဲနေတာသာဖြစ်တယ်ဆိုတာကိုသိလာပြောင်းလဲနေတာသာဖြစ်သည့်အတွက်ကြောင့်ဘလောက်ပဲတန်ဖိုးကြီးတဲ့လောကီဥစ္စာပဲဖြစ်စေတွေ့တာမှုကိုလျှော့ချနိုင်လူအချင်းချင်းပေါ်မှာတွေ့တာမှုကိုလည်းလျှော့ချနိုင်တယ်ပစ္စည်းပေါ်မှာတွေ့တာမှုကိုလည်းလျှော့ချနိုင်ပစ္စည်းပေါ်မှာတွေ့တာမှုကိုလျှော့ချနိုင်ရင်ဒါလာကောင်းမှုပြုနိုင်တယ်လူပေါ်မှာတွေ့တာမှုကိုလျှော့ချနိုင်ရင်တောကတွေကိုလျှော့ချနိုင်တာဖြစ်တယ်အေးဒါကြောင့်မို့ဒီပညာနဲ့အရာခတ်သိမ်းပေါ်မှာဆင်ញင်သုံးသပ်ကြည့်ပြီးအလုံးဟာဘယ်အရာမှထာဝရမြဲမဲ့အရာမဟုတ်ဘူးထာဝရမြဲမဲ့အရာမဟုတ်ဘူးလို့ဆင်ញင်သုံးသပ်တဲ့အသိပညာသည်လူရဲ့နှလုံးသားထဲမှာအစဉ်ထာဝရကိန်းအောင်နေတတ်တဲ့တွေ့တာမှုတတ်မဲ့မှုဆိုတာတွေကိုလျှော့ချပေးတယ်အဲ့ဒီလိုတွေ့တာမှုတတ်မဲ့မှုဆိုတဲ့တဏှာလောဘကိုလျှော့ချလိုက်တဲ့ဖြင့်ဘာဖြစ်လဲတဏှာယဆိုင်အတိတောကောတွေ့တာမှုကြောင့်ဖြစ်လာတဲ့တောကပျောက်ကင်းသွားနိုင်တယ်ပေါ့တောကဆိုတာတွေကိုလူတွေကတောကကင်ဝေးနေထိုင်ရေးဆိုပြီးပဋ္ဌာန်းချမ်းသာရင်တောကမရှိတော့ဘူးလို့ထင်တယ်ငွေကြေးဒနာကြွယ်ဝချမ်းသာရင်တောကမရှိဘူးလို့ထင်တယ်မဟုတ်ဘူးတွေ့တာမှုမရှိမှတောကဆိုတာကင်းမှဖြစ်တယ်တွေ့တာမှုရှိနေသမျှတောကဆိုတာရှိနေတတ်တယ်အေးဒါကြောင့်မို့တောကဆိုတာကိုလျှော့ချခြင်းတဏှာကိုဖယ်ရှားကြရမှာဖြစ်တယ်ဆိုတဲ့ဝိပဿနာဉာဏ်အသိနဲ့ကျင့်ကြံကြိုးကိုအထောက်လိုက်မယ်ဆိုရင်တွေ့တာမှုတွေရောချပြီးတော့တောကဆိုတဲ့စွန့်ရင်စိတ်တွေကိုဖယ်ရှားပြစ်နိုင်မှာဖြစ်တယ်အဲ့ဒီတန်မိုးကတော့အလုံးကိုကြီးမားတယ်လို့ဆိုတော့ဘဝတန်တရားမှာတစ်ချိန်လုံးတွဲဖက်ပြီးတော့ပါလာနေတဲ့စိတ်ရဲ့အညစ်အကြေးလို့ဆိုတဲ့ကိလေသာစိတ်ကိုပူလောင်စေတတ်တဲ့ကိလေသာဆိုတဲ့တရားတွေကိုဒုက္ခရောက်စေတတ်တဲ့ရင်ထဲနှလုံးထဲမှာပူလောင်မှုကိုပေးတဲ့ကိလေသာတွေအလုံးကိုဟောဒီပညာကဖယ်ရှားပြစ်နိုင်တယ်အဲဒီလိုဖယ်ရှားပြစ်နိုင်တယ်အောင်ဝိပဿနာတရားအထုတ်လို့ဝိပဿနာဉာဏ်ဖြစ်ပေါ်လာပြီဆိုရင်ဝိပဿနာဉာဏ်ကနေပြီးတော့အရဟတပဉ္ဉာဏ်အရဟတဖို့ဉာဏ်တို့ကိုဖြစ်ပေါ်စေတယ်အရဟတပဉ္ဉာဏ်ကိုဖြစ်စေမဲ့ဉာဏ်တွေကိုဖြစ်စေတယ်အဲ့ဒီမဲ့ဉာဏ်ဖြစ်ရင်နဲ့နှလုံးထဲမှာပူလောင်နေတဲ့ကိလေသာရင်နဲ့နှလုံးထဲမှာညစ်ထေးစေတတ်တဲ့ကိလေသာတွေကိုလုံးဝရှင်းပြလိုက်တဲ့အခါမှာ
ရင်တွင်းမှာတွေ့တာမှုတွေကင်းလို့တောကတွေကင်းပြီးစိတ်နှလုံးအေးချမ်းမှုဆိုတဲ့ထာဝရပျော်ရွှင်မှုကိုရရှိနိုင်တာဖြစ်တယ်ဘုရားဝတ္တဝင်သူတော်စင်နေအနေနဲ့ထာဝရပျော်ရွှင်ချမ်းမြေ့မှုဆိုတဲ့အဲ့ဒီဥပတ္တမဒုက္ခဆိုတဲ့ချမ်းသာကိုမျှော်ကိုးပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ကြတာဖြစ်တယ်အဲ့ဒီဥပတ္တမဒုက္ခဆိုတာနိဗ္ဗာန်ချမ်းသာတာလည်းဖြစ်တယ်နိဗ္ဗာန်ပရမန်ဒုက္ခလို့ဆိုတဲ့အတိုင်းရှင်တဲ့နှလုံးထဲမှာပူပန်မှုကင်းတဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်မှုရာအတွက်မိမိတို့တွေဟာကုသိုလ်ကောင်းမှုကိုပြုလုပ်နေကြတာဖြစ်တယ်အဲ့ဒီနိဗ္ဗာန်ချမ်းသာကိုမရမချင်းဆင်းရဲဒုက္ခဆိုတာအနည်းနဲ့အများရှိနေဦးမှာပဲတဏှာထဲမှာရှိတဲ့ဆင်းရဲဒုက္ခတွေလုံးဝချုပ်ငြိမ်းသွားဖို့ရတော့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုမှာဖြစ်တယ်ဆိုတဲ့ဒီအသိဉာဏ်ထိအောင်ရရှိသွားပြီဆိုလို့ရှိရင်တော့တဏှာဝတွင်းကလွတ်ကင်းသွားတယ်ငွေကြေးတနာတွေပုံပေးတော့လဲဘယ်လိုမှမရနိုင်တဲ့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုကြမှာဖြစ်တယ်ပေါ့ဒါကြောင့်မို့နော်ဆင်းရဲသူနဲ့ချမ်းသာသူဆိုတာလောကဝဟာရမှာတကယ်လောကီဥစ္စာမရှိတဲ့ပုဂ္ဂိုလ်ကိုဆင်းရဲသူလို့ခေါ်ပြီးလောကီဥစ္စာရှိတဲ့ပုဂ္ဂိုလ်တွေကိုချမ်းသာသူလို့လူတွေကသတ်မှတ်တော်လဲပဲဖျားစားတဲ့သူတော်ကောင်းတွေကတော့ဆင်းရဲသူဆိုတာသူတော်ကောင်းဥစ္စာတွေဆင်းရဲတဲ့ပုဂ္ဂိုလ်အသိဉာဏ်ဆင်းရဲတဲ့ပုဂ္ဂိုလ်ဆင်းရဲသူလို့ခေါ်တယ်ချမ်းသာသူဆိုတာသူတော်ကောင်းဥစ္စာတွေရရှိထားတဲ့ပုဂ္ဂိုလ်သားလည်းချမ်းသာသူအစစ်ဖြစ်တယ်ဆိုတဲ့ဆင်းရဲသူနဲ့ချမ်းသာသူဒီနှစ်ခုအဆင့်နှစ်ဆင့်နဲ့ကွဲကွဲပြားပြားသိအောင်ကြိုးစားအထောက်ကြတရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့မြတ်ဗုဒ္ဓရဲ့အဆုံးအမတိုင်းတို့တွေဟာတန်ဖိုးကြီးမားလာတဲ့သူတော်ကောင်းဥစ္စာဆိုတဲ့ယရနာတွေနဲ့ချမ်းသာသူဖြစ်ဖို့သူတော်ကောင်းဥစ္စာတွေလွတ်ကင်းသွားတဲ့ဆင်းရဲမွဲတေသူတွေမဖြစ်ဖို့တို့တွေကြိုးစားအထောက်ကြမှာဖြစ်တယ်လို့ကိုယ်စီယုံကြည်မှတ်သားပြီးကျင့်ကြံပွားများကြိုးစားအထောက်နိုင်ကြပါစေကုန်သတည်း